โอ้ชิชิโรงอ่ะบ่เว้ยเมนาลีเย็นโมไล่ได้ชุยมูรีหยัวฉะลาดิยามทูซีรีไดมาเน่มันกูหม่อมมั้นเดสันดะปิ้นปะดอลูตาโรเยสุตองจินฤปาศีลุเน ဒီလိုစစ်တောင်းကျင်းတွေပြည့်မှုအတွက်ခက်တခက်မှစတင်ခဲ့ပါတယ်။မြတ်မိုင်းရဲ့ခန္ဓာကြီးကျယ်မှုတွေပေါ်လွင်ထင်ရှားစေသူတွေကတော့အနော်ယထာကျန်စစ်သားနဲ့သူရဲကောင်းတွေကစတင်ခဲ့ပါ ခေတ်တစ်ချိန်တစ်ခါကမြမသမိုင်းအပါအဝင်ဗုဒ္ဓဘာသာမြမလူမျိုးတို့ရဲ့ကိုးကွယ်ယုံကြည်မှုများကိုတင်ဆက်ပြသသွားမှာဖြစ်ပါတယ်။မိမိလျော့လျော့တတိလလွေနေခြင်းသည်တည်ခြင်းဖြစ်သည်။